trip. Hello, sorry, no, Langja Dalo. And Tamano Yiriado, Aidamaro, Toja Malemachabu, Tiba Lemachau, Yabuka, Malemachabuzu, the Sidane, Piakin, a Ponsavi, Sikanane, who can do in a quarter, I was there. Eh, Quachajimu, let go. Quachajimu, Quachamu, Pomamono, go with Simbina. When of ya to get loaded and Melobusu, Dara, Pietolo Yanamone. เอ่อพี่กองพี่ไอ้นี่တော့ကျွန်တော်ပြောချင်တဲ့စကားတစ်ခုပါလဲဆိုတော့အဲ့ဒီခရစ်မတ်တင်နဲ့ပတ်သက်ပြီးမှဝိညာဉ်တော်ဘုရားတကယ်အလုပ်လုပ်တယ်ဆိုမလုပ်ခဲ့ဘူးဆိုတာကိုကျွန်တော်ဒီဝင်တမန်တော်ဝတ်ထုတ်ထဲမှာတကယ်လုပ်ခဲ့တယ်ဆိုတာကိုကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့အခုခေတ်မှာလောက်တာနေရာမှာလည်းရှိမှာပေါ့ဒါပေမဲ့တချို့လူတွေကဝင်တော်ဘုရားရဲ့အလုပ်လုပ်ပါတယ်ဆိ
ဒီစကားနှစ်ခွန်းသုံးခွန်းအဲ့ဘောဘာသာစကားနှမျိုးသုံးမျိုးရတဲ့လူရှိကောင်းရှိမယ်ဥပမာကြည့်မယ်ဆိုစစ်အငယ်ထွေးဆိုကချင်းစကားလည်းရတယ်ကွာဗမာစကားလည်းရတယ်ချင်းစကားလည်းရတယ်ပြီးတော့ကအင်္ဂလိပ်စကားလည်းရတယ်ပြီးတော့ကလပ်စကားလည်းရကောင်းရမှာငါမျိုးဆိုရင်ပူတော်ဆိုတော့ပြီးတော့ကျွန်တော်ရအတွေ့အကြုံရဆိုရင်ကျွန်တော်တည့်ရက်မှာဘုရားမိစာဟောတယ်တတိယနေ့မှာ มิซาฮอบีเนี่ยนอกไปมาจนว่าจัญญาเฉ็ดตะคู่ก็จนเราเปล่าเลยอี้จี้เนี่ยอย่าบ่เลยที่เปอริชเนสเอเปอริชมาชื่อได้ภาษาตัวนี้ด้วยอะคู่ๆก็จนเราเปล่าเลยเปล่านี่ได้คําว่าจนบาเนี่ยเปล่าได้เลยสรุปจนเราเปล่าให้มั้ยสกากะอังกฤษหลุเปล่ามาตัวภาษาตัวนี้น้าเลยมาだแม้จนเราเมียนมาหลุเปล่าได้อาชิงกันก้าวหลุเมียนมาหลุต๊อกชอบเปล่าๆๆๆๆปีเลยปีอ ဘာသာတွေဘာပြောတာနားမလည်ဘူးကျွန်တော်တော့နှစ်ကြီးနေတယ်မေးလည်းမဖြေဘူးကွာအဲ့ဒီသူတို့ဘာပြောလဲဆိုတော့ကုရမပြောတာလည်းဘာစကားပြောတာလဲတဲ့အဲ့ဒီခါမှာကျွန်တော်သတိဝင်တော့ဩကျွန်တော်မြန်မာပြည်မှာရှိနေတယ်ထင်မှာမြန်မာလိုတောက်လျှောက်ပြောနေတာကျွန်တော်ပြောချင်တာကိုပဲပြောမှကျွန်တော်သုံးချင်တဲ့စကားလုံးဘာသာစကားကိုပဲသုံးနေတာသူတို့နားလည်အောင်ကျွန်တော်ပြောခဲ့ဘူးအဲ့ဒီခါကျမှနောက်တစ်ခေါက် ตัวนาเลยสกาเนี่ยเปลี่ยนเปลี่ยวขึ้นอ่ะบ่ดิถ้าจนเยกูตุ้ยบ่บ่ไอ้ตะไมหนอนี้เนี่ยจ้ะเรากูว่าตัวพวกตัวเปล่าจินในสกาก็เปล่าได้แม้โหมาหลูမျိုးจ้าภาษาบ้างญาสว่าเอ่อชื่อแต่หลูนี่อารมณ์อ่ะตัวพวกภาษานี้เนี่ยเปลี่ยนตั้วไปจ้าอ่ะถูกต้องมั้ยตัวจ้าล่ะแท้นาเลยเลยเลยเปล่าจินนะนาเลยเลย ကြားတယ်ဆိုတော့ဘာအတိုင်းပဲဖြစ်ကြတယ်ဆိုတော့နားလဲတယ်အဲ့ဒီခါမှာဝင်းတော့ဘုရားဆင်းသက်တဲ့ခါမှာဘာသာကဘာသာစကားပေါင်းစုံကိုပြောတယ်လို့ပြောတယ်ဒါတွေကတော့ theology သူ့ရဲ့ background မှာကျွန်တော်ရှင်းမယ်ဆိုရင်လူမျိုးပေါင်းစုံကိုစားပြုတာဖြစ်တယ်ပြပါဘုံမှာရှိတဲ့ဘာသာစကားပေါင်းစုံကိုစားပြုတာဖြစ်တယ်အဲ့ဒီလူတွေနဲ့ဘုရားကအကုန်လုံးသက်ဆိုင်တယ်ဆိုတာပြောရှင်တာဖြစ်တယ်အဲ့ဒီ
အဲ့ဒါပြောချင်တာဖြစ်တယ်အဲ့တော့ charismatic activity of the holy spirit ပြောတဲ့အခါမှာအခုခက်ဟာနဲ့အမြဲတမ်းချိန်လို့ပါနော်အခုခက်မှာဘာသာစကားရှောက်ပြီးမှပြောတဲ့လူကသူ့ကိုယ်နဲ့ကောင်နားမလည်ဘူးကြည့်အခုနကျွန်တော်ဖြစ်ဖြစ်ကိုကျွန်တော်ပြောပြတယ်ကျွန်တော်ကိုယ်တိုင်းနားလည်တယ်ဒါပေမဲ့ကျွန်တော်ပြောတဲ့စကားကိုဘာသာစကားနားမလည်ဘူးလေဒါဥမာပြောပြတာအဲ့တော့တချို့လူတွေအခုခက်မှာဖြစ်ဖြစ်နေတယ်ကကိုကသာရှောက်ပြောနေတာသူကပြောနေတယ်ဒါပေမဲ့အာဝင်တော့အလောက်လောက်တယ်ဆိုတော့ပြောနေတာသူကိုယ်နဲ့လည်းနားမလည်ဘူးကြားတဲ့သူတွေလည်းနားမလည်ဘူးအခုနကျွန်တော်ကတော့မှမမစကားပြောတယ်ကျွန်တော်ကိုယ်နဲ့နားလည်သေးတယ်ကြားတဲ့လူတွေမပြောနိုင်ဘူးဆိုတော့ဒီအဖြစ်အပျက်တွေကိုကျွန်တော်တို့ကအမြဲတမ်းဝင်ရင်တော့ဖျားတကယ်လုံးလည်းမလုပ်ဘူးဆိုတဲ့အားတွေကိုကျွန်တော်တို့ကချိန်လို့ဝေးကြည့်တယ်အရေးကြီးဆုံးကတော့ဦးစီးဦးဆောင်တဲ့ပုံကိုယ်လေးဘယ်အတင်းတော့ပဲဖြစ်ဖြစ်ဝင်ရင်တော့ဖျားကိုအလွဲသုံးစားမလုပ်ပါနဲ့အသေးပေးမှအနေများပါတယ်ဝင်ရင်တော့ဖျားကတကယ်အလုပ်လုပ်ပဲဆိုရင်တကယ်ကိုလုပ်ပါတယ်ဒါပေမဲ့သူလှုပ်တဲ့လှုပ်ပုံကံပုံတွေကတော့တမန်တော်ထုံးမှာလှုပ်ခဲ့တာကသူလှုပ်တဲ့ဟာတွေလူတွေနားလည်အောင်လှုပ်လှုပ်တယ်အခုခဲမှလူတွေကဝိညာဉ်တော်လားတခြားတော့မသိဘူးခဏ period ဖွစ်တော့ထားလိုက်မယ်နော်ဆက်ပြောမယ် okay တချို့
ချို့ဝင်းတော်ဘုရားရဲ့ကာရစ္မတစ်အလုပ်လုပ်တဲ့ပုံတွေကိုဝင်းတော်ဘုရားတကယ်ကိုအလုပ်လုပ်တဲ့ပုံတွေကိုဥမာကျွန်တော်ကြည့်ရအောင်ပါလေနံပါတ်1တစ်ချက်ကကြတော့ဒီကော်နယ်လျူးဆိုတဲ့တမန်တော်ဝတ္ထုထဲမှာဒီလူတရားတက်မှုဆိုတာရှိတယ်လူတရားတက်မှုလို့ပြောတဲ့အခါမှာသူရိုမန်အင်ပါယာလက်အောက်မှာမှုထမ်းတဲ့တခြားလူမျိုးဖြစ်တယ်ကျူးလူမျိုးလည်းမဟုတ်ဘူးကျူးဘာသာတရားလည်းမဟုတ်ဘ
ကိုအတိတ်နဲ့မပေးတယ်အိမ်မက်ပေးတယ်ယူပါုံပြပေးတယ်စကားပြောတယ်နော်ဝင်းတော်ဖျက်ကတကယ်ကိုဒီလူတွေကကန့်သက်ထားတဲ့ကျူးလူမျိုးတွေမှဖျားနဲ့ဆိုင်တယ်လို့ကန့်သက်ထားတဲ့အပြင်ဘက်ကိုဝင်းတော်ဖျက်ထွက်သွားပြီနော်ကျွန်တော်အဲ့ဒါကြီးကျွန်တော်နာသဘောထားချင်းနားလည်ရမယ်အဲ့တော့တကယ်ကိုအလလို့တဲ့ခါမှာအဲ့ဒီလူက တမီထုနဲ့တွေးဖို့အတွက်ဝင်တော်ဖြတ်ကအလလုတ်ခဲ့တယ်တမီထုကိုလည်းသူရွေးချယ်ထားခင်ကတော့ကိုယ်လည်းရွေးချယ်တဲ့ပုဂ္ဂိုလ်ကိုလည်းဝင်တော်ဖြတ်ကဟုတ်ပြီဘုရားမှာလူတယောက်နဲ့မင်းဘာပြောပြောခဲ့တယ်ဆိုတာကိုတို့မျိုးပြီးတွေ့တယ်ဒါဝင်တော်ဖြတ်တကယ်အလလုတ်ခဲ့တာနံပါတ် 1 အနောက်ရှက်ပေးတဲ့လင်မယားလို့ပြောလို့ရတယ်ဒါမှမဟုတ်အလိညာပြခဲ့တဲ့လင်မယားလို့ပြောလို့ရတယ်ဆိုတော့သူတို့ကရှိနေမှာပစ္စည်းတွေရောင်းသွားပြီကျွန်တော်တို့ community life ကိုအတွေးတောင်းကြီးကိုဖြစ်တဲ့လာခဲ့ပါပြီလို့ပြောပေမဲ့သူတို့မှာခြံထားခဲ့တယ်အဲ့ဒါကိုမေးတယ်ဟုတ်သလားဆိုတော့ဟုတ်ပါတယ်ဆိုတော့ချက်ချင်းကိုတော့ပြကသူတို့ဟိုရမ်းရမ်းစကားပြောဆိုလက်ပြီးညစ်တက်လိုက်တယ်ပြီးရောမှာပုံပုံလဲပြီးမှတည်းနောက်တစ်ယောက်လာတယ် ဟုတ်တလားဆိုတော့ဟုတ်တယ်တဲ့အလင်ညာတင်းတည်တော့အဲဝင်တော်ပြတကယ်လည်းလုတ်ခဲ့တာနော်အဲ့ဒါလေးတွေကိုကျွန်တော်တို့ပါပဲဖြစ်ဖြစ်ကျွန်တော်ဝင်တော်ပြတကယ်လည်းလုတ်ခဲ့တယ်ခရစ်စမတ်တစ်အက်တီဗီတီတွေကိုကျွန်တော်တွေ့ရတဲ့အခါမှာဒီအရာတွေအားလုံးကဝင်တော်ပြကသူ့နီးသူ့ဟန်နဲ့လုတ်တယ်ဆိုပေမဲ့လည်းသူ့ရဲ့ဒီဥတီချက်ကခင်ခရစ်တော်အစတည်ခဲ့တဲ့ကျွန်တော်ပြောခဲ့တဲ့
င်ခဲ့တော့ရွေချက်ပြောခဲ့တဲ့အရာတွေကိုကောင်းထယ်ဖို့အတွက်ပံ့ပိုးမှုဖြစ်တယ်ဆိုတာကိုကျွန်တော်တို့ကတွေ့ရပါတယ်နော်ဆိုတော့ဒီထက်မကအများကြီးတမန်တော်ဥထမကြီးမြင့်ဆိုဝင်တော်ဖျားကဘယ်လိုမျိုး guideline လုပ်ပေးခဲ့တယ်ဆိုတာတွေအများကြီးတွေ့ရတယ်အဲ့ဒီထက်မှာကျွန်တော်တို့အထူးသဖြင့်သူ့ရဲ့တပည့်တော်ကြီးတွေတာသနာပြုတဲ့ Barnabas တို့ Tambe 2တန်ဘောလူတို့ Tambe 2တို့တခြားသောတမန်တော်ကြီးများပေါ့နော်သူတို့လောက်တဲ့ခါမှာလိုအပ်တဲ့ညင်ကြမှုတတိပေးမှုပဲ့ပင်မှုတွေအကုန်လုံးကိုအများကြီးတွေ့ရတယ်အဲဒါကြီးတော့ကျွန်တော်တို့မဆွေးနွေးတော့ဘူးနော်ဒီမှာဒီ slides မှာကျွန်တော်တို့တွေ့ရမယ်ညကြရင်ပြီးတဲ့ခါကျပို့တဲ့ခါကျတော့အဲတမန်ဝတ္ထုအခန်းကြီးတွေတစ်ချက်တစ်ချက်ပြန်ဖတ်ကြည့်လိုက်ပေါ့အဲကြရင်တော့ဘုရားမအစဉ်ပြေးနေမယ်နော်အဓိကတော့ပြောချင်တဲ့စကားကဘာလဲဆိုတော့ကျွန်တော်တို့ဒီ focus ပဲဖြစ်တဲ့ဧဝံဂေလိကျမ်းစာ၄ဆောင်ကိုကျွန်တော်ကြည့်တဲ့ခါကျတော့ခီကတ်တော်ကအသိတော်တစ်ခုကိုတည်ထောင်ဖို့အတွက်ပုံသဏ္ဍာန်တစ်ခုကိုဒီဇိုင်းကိုဆွဲခဲ့တယ်ဆိုတော့ကိုတွေ့ရတယ်သူ့ရဲ့အနောက်မှာလိုက်လာတယ်တမန်တော်ဝတ္ထုထဲမှာသူဆွဲခဲ့တဲ့ပုံသဏ္ဍာန်ကစပြီးမှ foundation နဲ့ချတယ်foundation နဲ့တက်လာတယ်ပြီးတော့အိမ်မကြီးတွေတက်လာတယ်တိုင်းကြီးတက်လာတယ်နိုင်ငံတွေဖြစ်လာတယ်အင်ကောင်မိုးတွေဖြစ်လာတယ်ဆိုတဲ့ဟာကိုကျွန်တော်တွေ့ရတာကိုပြောချင်တယ်ဖြစ်တယ်အဲ့ဒီမှာကျွန်တော်အဓိကဇက်ဆောင်ကဘာလို့လဲဆိုတော့နောက်ကွယ်မှာကျုပ်ကန်သူကဝိညာဉ်တော်ဖျားဆိုတာကိုကျွန်တော်တို့ကမြင်ရတွေ့ရတာဖြစ်တယ်အဲ့ဒီတော့ကျွန်တော် recording ကို stop ခဏလုပ်မယ်ပြောက